မင်္ဂလာပါည12နာရီ15လမ်းမှတ်တိုင်စာအုပ်မှာစာရေးဆရာမှာ Frozen ရေးသားတော့မနာလိုစိတ်နဲ့ပွင့်နေပန်းဆိုတဲ့ဝတ္ထုတိုလေးကိုဖတ်ပြမှာပဲဖြစ်ပါတယ်ကျွန်တော်ကတော့စာဖတ်သူတထင်ညိုပါမနာလိုစိတ်နဲ့ပွင့်နေပန်းအပြင်လောကမှာကိုတခါမှမမြင်ဘူးတဲ့အမျိုးသမီးလေးတစ်ယောက်ကိုမုန်းဘူးလားတခါမှမစုံဘူးတဲ့အမျိုးသမီးလေးတစ်ယောက်လေပြီးတော့ကိုကိုလည်းအန်ရီပေးဘူးတာမျိုးမဟုတ်ဘူးအဲ့ဒါကိုကိုကအလိုလိုကြည့်မရဖြစ်နေတာမျိုးမုန်းတယ်ဆိုတဲ့နေရာမှာလဲအချိန်ကခဏလေးမဟုတ်ခဲ့ဘူးနှစ်အတော်အကြာပိုတိတိကျကျပြောရရင်3နှစ်ကျမအချိန်3နှစ်လောက်ကြာတဲ့အထိအမျိုးသမီးလေးတစ်ယောက်ကိုမုန်းနေခဲ့ဘူးတယ်ဘလောက်ထိမုန်းလဲဆိုရင်ညာတိုင်းသူမကိုပဲအိမ်မက်မက်တယ်အိမ်မက်ထဲမှာသူမကိုပဲအမြဲတွေ့တယ်တကယ်လည်းဒီဘွားမှာလည်းကျမသူမကိုတွေ့လို့တညာအမြဲရှာခဲ့ပါတယ်။ကံဆိုးချင်တော့သူမပြောင်းလာတဲ့မျိုးဟာကျမနေထိုင်တဲ့မျိုးဖြစ်နေတယ်။ကျမလေသူ့ကိုသာမမြင်ဘူးလား။သူမဘာလုပ်နေတယ်၊ဘသူနဲ့တွေ့တယ်၊ဘယ်သွားတယ်၊ဘာကြိုက်တယ်ဆိုတာကိုအကုန်လုံးသိနေခဲ့တယ်။သိအောင်လည်းအမြဲစူးစမ်းနေခဲ့တာကိုသူမရဲ့ Facebook အကောင့်ထဲမှာလည်းကျမရဲ့ Fake account တွေကြီးပဲ။ယောက်ျားလေးတယောက်လိုဟန်ဆောင်ပြီးသူမနဲ့စကားတွားပြောတယ်။သူမရဲ့တနေ့တာလှုပ်ရှားမှုတွေ၊သူမရဲ့ဓာတ်ပုံတွေ၊သူမရဲ့ drama ဇာတ်လမ်းတွေကကျမမသိခြင်းမှအစုံပဲ။အဲဒီမှာကျမအမုန်းဆုံးကတော့သူမရဲ့အတန်ပဲ။မင်းကလေးချင်းတောင်ကြွေရတဲ့အတန်။ဆက်နှစ်ရာသီနေမကောင်းဖြစ်နေတတ်ပြီးအားနေနေတဲ့အတန်နဲ့စကားကိုညှို့ညှို့ပြောတယ်။တစိမ်းယောက်ျားတွေကိုအထပေးတဲ့နေရာမှာတော့သူမကဆရာကြီးပဲ။သူမကယူသားခြင်းအောင်ဆောင်တဲ့နေရာမှာလည်းတော်တယ်။ညနာလေးကလှတယ်လို့စကားကိုလည်းတနာအောင်ပြောတတ်တယ်။မျက်ရည်နဲ့ခင်ရတဲ့ drama ဇာတ်လမ်းတွေကသူ့မှာအကျွမ်းကျင်ဆုံးဘာသာရပ်ပဲ။အသက်28နှစ်ရောက်တဲ့အထိသူဘာလို့မှလှုပ်ရှားမလို့ပဲစားနေနိုင်နေဆိုကြရက်သူ့မှာဘလို့ရှင်သန်နေထိုင်မလဲဆိုတာကောင်းကောင်းသိနားလေတဲ့အမျိုးသမီးတစ်ယောက်ပဲ။ကျမသူ့နာမည်ကိုစကြဘူးခဲ့တာကျမချစ်တဲ့အမျိုးသားလေးတစ်ယောက်စီကပါပဲ။အခုအချိန်နေနဲ့ပြန်ပြောရရင်တော့ကျမချစ်တယ်လို့ထင်ခဲ့ဘူးတဲ့အမျိုးသားလေးတယောက်ပေါ့လေ။သူကစပြီးကျမစိတ်ထဲကိုအဲ့ဒီအမျိုးသမီးနဲ့ပတ်သက်တဲ့ negative thinking တွေရိုက်သွင်းပေးခဲ့တာ။ကျမရဲ့အချစ်ကိုရအောင်သူ့အရင်ကဇလန်းဟောင်းတွေကိုနာပြခဲ့တာ။မိန်းကလေးအများစုမှရှိတဲ့မိခင်စိတ်တနာစိတ်အဲ့ဒါတွေကိုပဲယောက်ျားလေးအများစုကအသုံးချသွားခဲ့တာ။ဇလန်းအစကတော့အဲ့ဒါပါပဲ။သူ့ကိုလိန်ညာလှည့်ပြားခဲ့တဲ့အမျိုးသမီးတယောက်ကြောင့်သူ့ဘဝပြတ်မလို့ဖြစ်ခဲ့ရတယ်ဗာညာသူဘလောက်ထိပေးဆက်ခဲ့တာတို့သူတီးခန့်ပေမဲ့လုံးဝမရတော့တာတို့နောက်ဆုံးသူ့အပေါ်တစ္ဆာမရှိတဲ့အမျိုးသမီးတယောက်ကိုစိတ်နာတယ်တို့ဗာတို့ပေါ့တကယ်တော့သူကအရင်တယောက်နဲ့အစင်မပြေတာတွေကိုချပြအရင်တယောက်မကောင်းချောင်းသူ့ကောင်းချောင်းပြောပြီးကမှမျက်ရည်ချူတတ်တဲ့ခက်ညံ့ညံ့ယောက်ျားတယောက်ပါပဲအခုအချိန်ရောက်မှသူဟာအဲ့လိုအမျိုးအစားပါလားလို့ခွဲခြားသိတာပါအဲတုန်းကတော့အသေးအကြီးတနာနေခဲ့တာသူ့ဘဝကိုစာနာမိလေဟိုအမျိုးသမီးကိုမုန်းလေပေါ့ဘာမှလည်းမဆိုင်ပဲနဲ့လေတကယ်ကအဲ့လိုဖြစ်အောင်သူကတမင်ဖန်တီးယူခဲ့တာပါကျမကလည်းသူပြောတဲ့အတိုင်းအဲ့ဒီအမျိုးသမီးကိုမုန်းလာလို့သူမနဲ့နေထိုင်မှုပုံစံရောစိတ်ဓာတ်ရောမတူအောင်ကြိုးစားတော့တာပါပဲဒါသူစင်ထားတဲ့အကွက်ထဲဝင်သွားခဲ့တာပါကျမကတခါတလေသူ့ရဲ့ညီမလေးဖြစ်လိုက်သူ့ရဲ့ခြားတိတ်မလေးဖြစ်လိုက်တကယ်ကကျမဟာပြောတဲ့အတိုင်းပြောတိုင်းယုံတတ်တဲ့ငတုံးမလေးပါပဲ။ကျမဘလောက်ထိယူသွခဲ့မိတယ်လဲဆိုရင်သူမနဲ့တူမစိုးလို့ကျမရဲ့အကြိုက်တချို့ကိုပါစွန့်လွတ်မိတဲ့အထိပါပဲ။ဥပမာသူမကတဏ္ဍာအမြင်လေးလေးရှိပြီးရိုးရိုးအေးအေးပုံစံနေတတ်တာမို့ကျမတဏ္ဍာကိုမလိမ့်ပြတော့တာဒီနေ့ထိပဲ။သူမလက်သေးအရှိထားတဲ့အတွက်ကျမကလက်သေးကိုတိုတိနေအောင်ညှက်ပြတယ်။သူမနဲ့ဆင်တူတဲ့အင်ဂျီများကျမမှာရှိနေရင်တခြားသူကိုချက်ချင်းပေးပြတယ်။စိတ်ဆိုးစကားများရင်သူ့ပါဇက်ကများမင်းကအရင်တရားနဲ့ထူးမခြားနာပဲလို့ပြောလာရင်တော့ကျမအရှိုက်ကိုတဲ့တဲ့ထိုးလိုက်တယ်လို့ပါပဲ။ကျမတေလောက်အောင်နားတယ်။ကျမအဲ့ဒီအမျိုးသမီးနဲ့အနိုင်မခံခြင်းဘူး။အဲ့အမျိုးသမီးကိုယွန်တယ်။သူမကျမစိတ်ထဲမှာအချိန်ပြည့်လွှမ်းမိုးနေတဲ့အမျိုးသမီးတစ်ယောက်ပါပဲ။သူမအကြောင်းမင်းအမြဲတွေးတယ်။အဲ့ဒီအတွေးကိုတကူးကူးနဲ့အစားထိုးဖို့စဉ်းစားပြင်မယ်အချီအနီးပဲဘလောက်ဆိုလဲနော်ကျမဟာယောက်ျားအတွက်ယောက်ျားတယောက်အတွက်အချိန်နဲ့မြောက်အကုသို့တွေယူနေခဲ့မိရဲ့
ကျမမှာတငယ်ချင်းနေနဲ့ပျော်စက်တနည်းရရသွားလဲမပျော်ရတော့ဘူး။သူမမြဒီနေရာကိုလာလေမလား။သူမကိုတွေ့ရမလားလို့လိုက်ရှာနေမိတယ်။မိပွိုင်မိလို့ဆိုင်ငယ်ရထားရင်တောင်ဘေဘီကိုလိုက်ကြည့်နေမိတာမျိုး။ကျမရဲ့မသိစိတ်ထဲမှာသူမအပေါ်အမုံတရားလွှမ်းမိုးနေခဲ့တယ်။တခြားမျိုးသားတွေနဲ့သူမပလူပလဲပုံတွေတင်တာတွေ့ရင်ကျမချိတ်ရတဲ့အမျိုးသားလေးကိုတွားပြတယ်။ကျမရဲ့ fake account နဲ့စကားတွားပြောရင်တကယ့်ယောက်ျားလေးထင်ပြီးပြန်အထာပေးတာတွေရုပ်ရှင်ကြည့်ဖို့ချိန်တာတွေဖုန်းနံပါတ်တောင်းတာတွေကိုပြန်ပြောပြရဲတကယ်ကကျမအမျိုးသားလေးစိတ်ထဲမှာသူမကိုအထင်သေးသွားစေချင်တာမုန်းနေစေချင်တာသူမအပေါ်စိတ်နာနေစေချင်တာအဓိကကျမကိုပဲတန်ဖိုးထားပြီးချစ်စေချင်တာပေါ့တကယ်ကအဲ့ဒီစိတ်ဟာမနာလိုစိတ်ကနေဆင်းသက်လာတာပါရိုးရိုးရှင်းရှင်းလေးပါပဲကျမရဲ့မတိစိတ်ထဲမှာအဲ့ဒီအမျိုးသမီးလေးကိုမနာလိုနေခဲ့တယ်လေတကယ်ကလူတယောက်ရဲ့မနာလိုစိတ်ဟာတဲအိတ်ချက်ဖို့ကောင်းပါတယ်မနာလိုစိတ်ကိုထိန်းချုပ်နိုင်စွမ်းမရှိတော့တဲ့အခါတစ်ဖက်လူကိုကောင်းကောင်းဒုက္ခရအောင်လုံးမိသွားနိုင်တယ်ကိုမနာလိုမိတဲ့သူဟာအရင်အနည်းဆုံးတငယ်ချင်းမိတ်ဆွေကအစဘာမှမဆိုင်တဲ့တစ်စိမ့်တယောက်အထိဘသူမဆိုအကုန်ဖြစ်နေနိုင်တာပါပဲအမှန်တိုင်းဝန်မခံတာပဲရှိပါမယ်မနာလိုစိတ်ဟာအနေနဲ့အများတော့လူတွေစီမှာခိုးဝင်ကင်းအောင်နေတတ်ကြပါတယ်ကျမကိုကိုကိုအမြင်မှန်ရဖို့အချိန်တော်ကြာခဲ့ပါတယ်။သူမဟာအဲ့ဒီအမျိုးသားလေးကိုကျမထက်အရင်တွေ့ဆုံခဲ့တယ်။သူ့ကိုယ်သူ single ပါလို့လိန်ညာပြီးချစ်ကြိုက်ခဲ့တယ်။ကျမအမျိုးသားလေးရဲ့ဘဝပြတ်တော့မလို့နည်းနည်းပဲလူရဲဆိုတဲ့တနာစပွဲဇလန်းလေးကြောင့်ကျမသူမကိုမုံလဲမုံနေ။အရင်တွေ့ခွင့်မရခဲ့လို့မနာလိုလည်းဖြစ်တယ်ပေါ့။အဲ့ဒီစိတ်နှခုခံစားမှုဟာတပြိုင်နက်ဖြစ်တည်နေခဲ့တာပါ။ကျမစိတ်ပင်ပန်းမှုတွေမခံကျင်တော့ဘူးနေရင်ထိုင်ရင်လူတယောက်တည်းကိုလည်းမုန်းမနေကျင်တော့ဘူးကျမအာဟုသူစိတ်တွေမယူကျင်တော့တဲ့အခါစိတ်အေးချမ်းမှုကိုရှာဖွေပါတယ်သူလျှောက်ခိုင်းတဲ့လမ်းကနေတွေ့ဖယ်ကြည့်တယ်သူရိုက်သွင်းတဲ့ပုံစံကွက်ကနေရုံထွက်တယ်သူခင်းထားတဲ့မျက်ရည်ချူဇလန်းတွေကိုကျမပြန်တေချာပြန်ဆန်းစစ်တယ်စားအုပ်တွေအများကြီးကိုဖတ်ပြီးတဲ့အခါကျမအတော်အတန်ရှင်းကျက်သွားတယ်ပြောရတဲ့အတိုင်းခေါင်းညိတ်တဲ့ငတုံးမလေးကနေအပြန်အလှန်ဆွေးနွေးတဲ့အမျိုးသမီးဖြစ်လာတယ်။သူကတော့ညီမလေးဘေးလူတွေကြောင့်အခြားလူတယောက်လိုပြောင်းလဲသွားပြီလို့ပြောပါတယ်။နောက်ဆုံးတော့ပုံစံသွင်းကျင်တဲ့သူတယောက်ရဲ့ပျော်ရိုင်းခေါင်းမငိတ်တက်တော်ရဲ့ကျမရဲ့ဟာတလန်းစီလဲခဲ့ပါတယ်။သူကငုံငိုရရတွေတောင်းပန်ပေမဲ့တကယ်တမ်းကျကျမဘက်ကိုနားလည်မှုမပေးနိုင်ပါဘူး။ကျမကသူ့ဆုံးဖြတ်ချက်တွေတစ်တက်လုံးလိုက်နာဖို့စမ်းသပ်မရှိတော့ပါဘူး။အဲ့ဒါနဲ့ပဲကျမတို့လမ်းခွဲပစ်ခဲ့ကြပါတယ်ဇလန်းလေးကဒီမှာတင်ပြီးသွားရင်တော့အတော်လှမှာပါဒါပေမဲ့ဘယ်ဟုတ်ပါမလဲနော်ကျမဝတ်လေဖို့ကြံနေသေးရဲ့လေလူတယောက်ရဲ့အကျင့်နဲ့စိတ်ဓာတ်ဟာဘယ်တော့မှပြင်လို့မရနိုင်တဲ့အကြောင်းကိုကျမမိတ်မထားသင့်ခဲ့ဘူးလေလာအနေငယ်အကြမှာပဲကျမကိုမုန်းတဲ့အမျိုးသမီးလေးတယောက်ထက်ရှိလာပါတယ်ကြည့်ရတယ်နော်ကျမဝတ်လေပုံများသူပြောပြတဲ့မျက်ချူဇလန်းနဲ့မှကျမကဖီလိန်ကျမငွေချူစားသူကျမအိမ်မက်တွေပေးပြီးသူ့ဘဝကိုဖျက်ဆီးသူပါတယ်လေအဲ့ဒီအမျိုးသမီးလေးဟာကျမကိုဘလောက်များတတ်ချင်နေလိုက်မလဲအခုတော့ကျမ၃နှစ်လောက်ခံစားခဲ့ရတဲ့စိတ်ဒုက္ခတွေဟာအဲ့ဒီအမျိုးသမီးလေးစီရောက်သွားပါပြီကျမစိတ်မကောင်းသလိုအဲ့ဒီအမျိုးသမီးလေးကိုလည်းတနာလည်းတနာမိပါတယ်မင်္ဂလေးတယောက်ရဲ့အချစ်ကိုရဖို့အရင်ရီစားဟောင်းရဲ့မကောင်းချောင်းသူ့ကောင်းချောင်းနေပြောပြီးမှတနာမှုကိုရယူထက်တဲ့ယောက်ျားတစ်ယောက်ချောင်းသူမပူလောင်ရပြန်အောင်တော့မှာပေါ့တကယ်ကမင်္ဂလေးတယောက်ရဲ့အချစ်ကိုရဖို့အရင်လူရဲ့မကောင်းချောင်းတွေလှုပ်ယူပြောပြနေဘူးလိုအပ်လားနှစ်ယောက်ကြားပြောစရာစကားဟာအခြားထက်မရှိနိုင်တော့ဘူးလားကျမသူ့အနားမှာရှိနေခဲ့တော့ကခဏခဏပြောနေကြစကားရှိတယ်ကျမအဲ့ဒီအမျိုးသမီးနမေရောအကိုနဲ့ပတ်သက်ခဲ့တဲ့အကြောင်းအရာတွေရောဘာဆိုဘာမှမသိခဲ့ရင်ကောင်းမှာတချို့အကြောင်းအရာတွေကတိဖို့လည်းမလိုအပ်တယ်လို့တိသွားရင်လည်းကိုယ့်အတွက်ဘာအကျိုးမှမရှိတာမျိုးပေါ့စိတ်တန်ရာတွေဘာလို့ယူနေမလဲအကုသို့စိတ်ကြောင့်ဘာကြောင့်မွေးမြူနေမလဲပေါ့နောက်ဆုံးမှကျမလွတ်ချနိုင်ခဲ့ပါတယ်ဒါပေမဲ့လူနဲ့ရောက်ရဲ့ပုံမြင်ထဲမှာတော့ကျမဟာဗီလိန်မာကြီးဖြစ်နေအောင်မှာပါပဲတကယ်လို့သူတို့နှစ်ယောက်လမ်းခွဲပြစ်ခဲ့ရင်တော့အဲ့ဒီအမျိုးသမီးလေးဟာကျမကိုနားလည်လာမှာပါသူတို့လက်ထပ်ပြစ်ခဲ့ရင်တော့ကျမကိုသူတို့စိတ်ထဲအမြင်မုန်းနေမှာပေါ့သူမစိတ်ထဲရိုက်သွင်းထားတဲ့အတွေ့အခေါ်တွေမပြောင်းမချင်းပေါ့လေထားပါတော့နောက်ဆိုကျမကတော့လူတယောက်ယောက်ကိုလက်တွဲဖို့ရွေးချယ်တော့မယ်ဆိုရင်
ဒရာမာဇာတ်လမ်းတွေမခင်ကြတဲ့သူမျိုးကိုပဲရွေးမိမယ်ထင်တယ်။အရင်ကအရင်လိုမကောင်းကြောင်းတွေပြောပြီးမေတ္တာချူတာဟာအစွမ်းအစမရှိတဲ့အမျိုးသားတွေရဲ့လက်နက်တစ်ခုသာဖြစ်ကြောင်းကျွန်မသိပြီလေ။တကယ်တော့ရေးစားဟောင်းတွေဆိုတာလမ်းသွားရင်မတော်တဆဝင်တိုက်မိခဲ့တဲ့ပခုံးစွန်းလေးတွေလိုပါပဲတဲ့။တိုက်မိသွားပြီးခဲ့ကြရင်သူ့လမ်းကိုယ်လမ်းဆက်လျှောက်နေကြရအောင်ပါပဲ။အမြဲတတနဲ့သူကကိုယ့်အကြောင်းထိခိုက်သွားမလား။ကိုကတော့သူ့ကြောင့်ဘလို့နင့်နာသွားပါလေဆိုပြီးမျက်ရည်ချူနေကြလည်းမလိုပါဘူးလူတယောက်ကိုသူဝင်တိုက်မိဘူးခဲ့တဲ့ပခုံးစွန်းလေးတွေအကြောင်းမသိဘဲလေကျမချစ်လို့ရပါတယ်လူတိုင်းအမားနဲ့မကင်းတာမို့သူ့အမားတွေကိုကျမမသိလို့တော့ပါဘူးတခါတလေမသိဘဲရှင်သန်နေရတာဟာကျမတို့ကိုပိုးပြီးပျော်ရွှင်စေနိုင်မယ်လို့ထင်ပါတယ်လက်ရှိကျမအပေါ်ထားတဲ့သူ့စိတ်သဘောထားနဲ့ပြည့်စုံပန်တဲ့တဲ့မှာသာကျမစိတ်ကိုဥတီထားပါမယ်ကျမဘယ်တူတယောက်ကိုမှမမုန်းလို့တော့ပါဘူးတယောက်ယောက်ကိုမုန်းရင်ရှင်သန်ရတာပင်မနဲ့အကြောင်းကိုလည်းထပ်မပြောလို့တော့ပါဘူးရှေ့လျှောက်ကျမနှလုံးသားကိုအပြုံးအပျော်လေးတွေနဲ့ပဲညှိတွယ်စေချင်တော့တယ်ဒီနေ့အစားအရာအားလုံးကိုခွင့်လွှတ်ဖို့ကြိုးစားမယ်အတက်နိုင်ဆုံးမေ့ပြမယ်ဒီနေ့ကျမပေါ်ကြောက်ရွံ့လာတဲ့နေရောင်ခြည်လေးကိုသာခံစားပါမယ်ကျမနှစ်သက်တဲ့လေနူအေးလေးကိုသာနန်းဆိုင်ခွင့်ပြုပါမယ်မေတ္တာစိတ်နဲ့သာနွေထွေထွေဖွင့်ပတ်ထားပါတော့မယ်မနာလိုစိတ်နဲ့ပွင့်သောပန်းတွေဟာအမြဲမလန်းဆန်းနေနိုင်တဲ့အကြောင်းကိုတော့အခအကွင့်သိရင်ကျမ၊သူမကိုပြောပြချင်ပါသေးတယ် Frozen